Mingla Digni Yubabida chapter 13 Modern Physics Kanga Denganza Mat Sli lesson 14 go Forma Pibare the lesson 14 and the Patama Uzo nuclear energy Jango Shimbia Bobame being not nuclear reaction being nuclear fission nuclear square gauge no chain reaction the binding wango Shimbia Pibare ပထမဆုံးဒီ nuclear energy နဲ့ပတ်သက်ပြီးတော့သင်ရိုးစာအုပ်ကဖော်ပြတဲ့ nuclear energy အကြောင်းကိုဒါအနေငယ်များပြောသွားမှာဖြစ်ပါတယ်အဲ့တော့ nuclear energy ဆိုတာကဘာကိုဆိုလိုတာလဲအဲ့တော့ nuclear energy နဲ့ပတ်သက်ပြီးတော့သင်ရိုးစာအုပ်က one alpha or beta particles are emitted by radioactive isotopes they collide with surrounding atoms and make them move faster ဒါရှေ့မှာသင်ခဲ့တဲ့ radioactivity မှာပါခဲ့တဲ့ဒီ nucleus ထဲက alpha beta စတဲ့အမှုန်များထွက်လာတဲ့အချိန်မှာသူတို့သည်ထွက်လာသော alpha beta အမှုန်များသည်သူ့ရဲ့ nucleus ရဲ့ဘေးပတ်ဝန်းကျင်မှာရှိတဲ့တခြား nucleus များဒီပြောတခြား atom များနဲ့သူတို့ဝင်တိုက်မိတဲ့အကြောင်းကိုပြောတာဖြစ်ပါတယ်အဲ့တော့ဒီလိုတိုက်ရင်ဘာဖြစ်လာသလဲအဲ့တော့ဒါလေးကိုသင်ရိုးစာအုပ်ကရှင်းပြထားတာဖြစ်ပါတယ်အဲ့တော့ပြန်ပြီးတော့ပြောမယ်ဆိုရင် nucleus ထဲမှာဒီ alpha beta စသဖြင့်အမှုန်တွေရှိမယ်ဖြစ်ပါတယ်အဲ့တော့ beta ကတော့ neutron chain ဖြစ်ပြီးထွက်လာတာဖြစ်ပါတယ်အဲ့တော့သူထဲမှာရှိနေတဲ့ဒီ protons တွေပေါ့ protons တွေဟာသူက charge ဆောင်တာဖြစ်ပါတယ် nucleus ဆိုတာလည်းအလွန်သေးငယ်တဲ့အမှုန်ကြီးတွေဖြစ်ပါတယ်အဲ့တော့ဒီ charge တွေက proton အချင်းချင်း nucleus ထဲမှာတစ်ခုနဲ့တစ်ခုတွန်းမနေကြဘူးလားဆိုတာကိုစဉ်းစားရရှိပါတယ်ဘာဖြစ်လို့လဲဆိုရင်ဒီ electric force ရဲ့ nature မှာ like charges repel ဒီလိုပြောထားတာဖြစ်ပါတယ်အဲ့ဒီ force ရဲ့ပမာဏဟာ Coulomb laws အရာသူတို့ရဲ့ကြားထဲမှာရှိတဲ့အကွာအဝေးရဲ့နှစ်ထပ်ကိန်းနဲ့ပြောင်းပြန်ချိုးတူတယ်ဆိုပြီးပြောထားပြီးသားရှိပါတယ်အဲ့ဒါဆိုရင်ဒီထဲမှာအချင်းချင်းတွန်းကန်နေတဲ့ electric force ဒီပမာဏကအလွန်သေးတဲ့အတွက်ကြောင့်အလွန်ကြီးမားတဲ့ force များရှိနေပါတယ်အဲ့ဒီ force များရှိနေတော့လေသူတို့ nucleus ထဲကမထွက်ခင်မှာ nucleus အထဲမှာပဲဒီအားတွေတက်ရောက်ခြင်းခံရရတာ ਨੇ ဒီထဲမှာပဲရှိနေတယ်ဆိုလို့ရှိရင်ဒါကအဲ့ဒီ nucleus ထဲမှာရှိတဲ့ energy ကို nuclear potential energy လို့ခေါ်မှာဖြစ်ပါတယ် nucleus ထဲမှာဖြစ်နေလို့ပါအဲ့တော့ potential energy နဲ့ပတ်သက်ပြီးတော့ကျောင်းသားများကိုရန်တွေကသင်ကြားခဲ့ပြီးသားရှိပါတယ်ရောင်ထုနှစ်ခုကဘာကြီးနဲ့ဓာတ်ထု M ရှိတဲ့ရောင်ထုတွေတစ်ခုဆိုပါစို့သူတို့ဟာကဘာမြေပြင်အထက်ဒီဓာတ်ထု M ရှိတဲ့အရာဝတ္ထုတွေကအမြင့်တနေရာမှာရှိနေမယ်ဆိုရင်သူက gravitational force များတက်ရောက်ခြင်းခံရမှာဖြစ်ပါတယ်သို့တော့ဒီအရာဝတ္ထုက gravitational force ရဲ့တက်ရောက်မှုကြောင့်ရွေ့ရှားသွားခြင်းမရှိဘဲနဲ့ထိုအမြင့်မှာပဲဆက်လက်တည်ရှိနေမယ်ဆိုရင်ထိုအရာဝတ္ထုမှာ gravitational potential energy ဒါကိုရန်တို့ကသင်ခဲ့တာဖြစ်ပါတယ်ထိုနည်းတူပါပဲ elastic body တစ်ခုမှာသူ့ကို spring တစ်ခုကိုဆွဲပြီးဆန့်လိုက်တဲ့အချိန်ပေါ့အဲ့ဒီအချိန်မှာဒီဆွဲဆန့်ထားတဲ့အချိန်မှာသူ့မှာဒီ elastic force ကသူ့ကိုနောက်ပြန်ရုံးမှာဖြစ်ပါတယ်အဲ့ဒါကိုမလွတ်သေးဘဲနဲ့ငကိုနေထားတိုင်းဆက်ရှိမယ်ဆိုရင်သူ့မှာ elastic potential energy ဒီလိုပြောခဲ့တာသင်ကြားခဲ့ဘူးလားရှိပါတယ်နောက်တစ်ခါ electricity အပိုင်းမှာလည်းပဲစကွင်းတစ်ခုထဲမှာလျှက်စစ်တစ်ခုအမှတ်တနေရာမှာငြိမ်လေးရှိမယ်ဆိုရင်သူ့မှာဘာရှိသလဲဆိုရင် electric potential energy ရှိတယ်လို့သင်ကြားခဲ့ဘူးပါတယ်ဒါ chapter 7မှာသင်ခဲ့တာဖြစ်ပါတယ်အဲ့တော့သူဟာဒီစကွင်းထဲမှာဘာရှိသလဲဆိုရင် electrical force တွေရှိပါအဲ့ electrical force တွေဟာစကွင်းထဲမှာရှိတဲ့အမှတ်တနေရာမှာရှိတဲ့ဒီ charge လေးပေါ်ကိုတက်ရောက်နေတော့လည်းပဲထို charge လေးက at the point အမှတ်တစ်ခုထဲမှာပါရွေ့ရှားမှုမရှိပါဘူးမရှိရင်ထို charge လေးပေါ်မှာ electric potential energy ဆိုတာရှိခဲ့ပါအခုဒီမှာလည်းပဲ nucleus ထဲမှာဒီ nuclear force တွေရှိနေတော့လည်းပဲဒီထဲမှာရှိတဲ့အမှုန်လေးတွေဒီ nucleus အတွင်းမှာပဲရှိနေတယ်ဆိုရင်သူ့မှာ nuclear potential energy ရှိတယ်လို့ယူဆမှာဖြစ်ပါတယ်ဒါတွေက nuclear potential energy နဲ့ပတ်သက်ပြီးတော့ကျောင်းသားများစဉ်းစားနိုင်အောင်သင်ကြားပြီးသား potential energy concept တွေကိုပြန်ပြောတာပဲဖြစ်ပါတယ်အခုဒီမှာသင်ရိုးစာအုပ်ကဒီ nuclear potential energy အကြောင်းကိုပြောလာမှာဖြစ်ပါတယ်ဒါကြောင့်မို့လို့သူ့ကိုကျောင်းသားများနားလည်နိုင်ရန်ပြန်ပြောခြင်းပဲဖြစ်ပါတယ်အဲ့တော့
ဒီဟာနဲ့ပတ်သက်ပြီးတော့သူကရှေ့မှာဒီ alpha beta တွေဟာဒီ nucleus ကနေ decay ဖြစ်ပြီးတော့ထွက်လာတဲ့အချိန်မှာဘေးမှာရှိတဲ့ electron ဒီအမှုန်တွေပေါ့ atoms တွေကိုဝင်တိုက်တယ်လို့ပြောပါအဲ့တော့အဲ့လိုဝင်တိုက်ရင်ဘာဖြစ်နိုင်သလဲအဲ့ဒါကလည်းပဲ chapter 11မှာသင်ကြားခဲ့ပြီးပါတယ်အဲ့တော့ conductor တစ်ခုတည်းကို current စီးရင် electron တွေရွှေ့လိမ့်မယ်ထိုရွှေ့တဲ့ electron တွေက conductor တဲ့ atom တွေကိုဝင်တိုက်အဲ့ဒီအချိန်မှာ atom တွေက additional energy ရပြီးတော့အပူစွမ်းရင်အပူကိုထုတ်လွှတ်တယ်ဆိုတာသင်ခဲ့ပါအဲ့တော့သူနဲ့နှိုင်းယှဉ်ပြီးတော့စဉ်းစားမယ်ဆိုရင်ကျောင်းသားများဟာသင်ကြားပြီးသား concept တွေပေါ်ကနေသင်ရိုးစာအုပ်ကရေးသားထားတဲ့အချက်များကိုနားလည်နိုင်မှာဖြစ်ပါတယ်အခုဒီမှာလည်းပဲအဲ့ဒီလိုပါပဲအဲ့တော့ nucleus အတွင်းမှာဒီအမှုန်တွေရှိနေတယ်တော့ကတော့သူက nuclear potential energy ရှိပါသူတို့ဟာ nucleus ကနေအပြင်ကိုထွက်လာတဲ့အခါမှာဘေးပတ်ဝန်းကျင်မှာရှိတဲ့ surrounding atoms တွေဝင်တိုက်ပါမယ်တိုက်လို့ရှိရင်အဲ့ဒီအချိန်မှာအပူစွမ်းရင်ထွက်ပေါ်လာတာဖြစ်ပါတယ်ဒါလေးကိုသင်ရိုးစာအုပ်က in other words တခြားတနည်းပြောမယ်ဆိုရင်တော့ the temperature rises as nuclear energy the temperature rises as nuclear energy transform into the thermal energy အဲ့တော့သူကတူတူလေးပဲပြောတာဖြစ်ပါတယ်အဲ့တော့စောစောကလို alpha beta တွေဟာ radioactive isotope တွေထွက်လာပြီးတော့ဘေးမှာရှိတဲ့ atom တွေဝင်တိုက်တယ်အဲ့လိုတိုက်မယ်ဆိုရင် nuclear energy က transform into thermal energy အပူစွမ်းရည်အတွင်းကိုပြောင်းသွားတယ်ပြောတာဖြစ်ပါတယ်အဲ့တော့ဘာဖြစ်လို့ပြောင်းသွားတာလဲသူ့မှာငကိုရှိတဲ့ပင်ရင်း energy က potential energy stored in the nucleus ပါအဲ့ဒီ potential energy ကနေပြီးတော့သူကဒီအမှုန်လေးတွေရွေ့ရှားသွားပါမယ်အဲ့ဒီအချိန်မှာသူကတနည်းပြောရင် kinetic energy ဖြစ်လာပါတယ်အဲ့ဒီ energy ကို kinetic energy ရှိတဲ့အမှုန်လေးတွေကဘေးပတ်ဝန်းကျင်မှာ surrounding atoms တွေကိုဝင်တိုက်ပါမယ်တိုက်တဲ့အခါမှာအဲ့ဒီဟာမှာတစ်ဆင့်ဘာဖြစ်သွားလဲဆိုရင်အပူထွက်ပေါ်လာတာကိုဆိုလိုတာဖြစ်ပါတယ်ဒါကြောင့်မလို့သင်ရိုးစာအုပ်က in other words the temperature rises as nuclear energy is transformed into thermal energy heat ဒီလိုပြောတာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီကောင်ရဲ့ရင်းမြစ်ဖြစ်တဲ့ဘယ်ကနေလာတာတော့ဆို potential energy stored in the nucleus ဒီဟာလေးကိုနားလည်ဖို့အတွက်ရှေ့မှာရှိကျောင်းသားများသင်ကြားမှုတဲ့ concept များကိုပြန်လည်ပြောပြရခြင်းဖြစ်ပါတယ်အဲ့တော့သူ့ကိုချုပ်နိုင်မယ်ဆိုရင်တော့လွယ်လွယ်ရှင်းရှင်းလေးပါအဲ့တော့ဒီ radioactive isotopes တွေကနေပြီးတော့ alpha beta တွေထွက်တယ်ဒါဘာလို့ထွက်တာလဲရှေ့မှာသင်ပြီးသားပါ radioactivity မှာသင်ပြီးသားပါထွက်လာတဲ့အခါမှာသူတို့ဒီဘေးနားမှာရှိတဲ့ atom တွေကိုဝင်တိုက်မယ်တိုက်လို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုရင်အဲ့ဒီကောင် nuclear energy အသွင်ကနေပြီးတော့ thermal energy အသွင်ပြောင်းသွားတယ်လို့ပြောတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ radioactive decay ဖြစ်တိုင်းသူကအပူချိန်ထွက်လာမှာဖြစ်ပါတယ်အဲ့တော့ပြီးလို့ရှိရင် in radioactive decays energy released by atom is around a million times greater than that from a chemical change such as burning အဲ့တော့ဒီလို radioactive decay ဖြစ်ပြီးတော့ radioactive decay ဖြစ်တယ်ဆိုတာကစောစောကပြောခဲ့တဲ့ radioactive isotopes တွေက alpha beta တွေထွက်လာတာဖြစ်ပါတယ်အဲ့ဒီအချိန်မှာသူကနောက်ပိတ်ဆုံးမှာဘာပြောခဲ့လဲဆိုရင် energy ဟာ thermal energy heat အသွင်ပြောင်းပြီးထွက်လာတယ်လို့ပြောတာဖြစ်ပါတယ်အဲ့ဒီထွက်လာတဲ့ thermal energy the energy released by atom တစ်လုံးစီကနေထွက်လာတဲ့ energy ဒီတဲ့ is around a million times greater than that from a chemical change such as burning ဓာတုဗေဒပြောင်းလဲမှုဖြစ်စဉ်တွေကရရှိတဲ့ energy ထက်အဆပေါင်း1 သန်းလောက်ပိုကြီးတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒါကိုပြောရမယ်ဆိုရင်ဒီ radioactive decay ကရတဲ့ energy ပမာဏအလွန်ကြီးတာကိုပြောတာပါ a chemical change such as burning လောင်ကျွမ်းခြင်းက chemical change ဖြစ်ပြီးရတဲ့ energy ဥပမာအဖြစ်ထင်းချောင်းတစ်ချောင်းကိုမီးရှို့လိုက်တယ်အပူစွမ်းရင်ထွက်တယ်အဲ့တော့ငကိုထင်းချောင်းကြီးကနေပြီးတော့အမီးသွေးတုံးကြီးဖြစ်သွားတယ်ထိုနည်းတူပါပဲအဲ့တော့ကားတွေဆိုင်ကယ်တွေမှာဓာတ်ဆီထည့်လိုက်တယ်အဲ့ဒီဓာတ်ဆီကလောင်ကျွမ်းပေါက်ကွဲပြီးတော့စွမ်းရင်ရတယ် chemical change ပါအဲ့တော့အဲ့ဒါမျိုးကနေရတဲ့ chemical change တွေကနေရတဲ့ energy နဲ့စာရင်သူကအဆပေါင်း1 သန်းလောက်ပိုများတာကိုတွေ့ရပါတယ်ဒါအလွန်ကြီးမားတဲ့စွမ်းရင်ပါအဲ့ဒီကြီးမားတဲ့ပမာဏများတဲ့စွမ်းရင်ကြီးကိုသုံးနိုင်မယ်ဆိုရင်တော့ဒါစွမ်းရင်ကိုလုံလောက်ပေါ်များရရှိလာမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ခေတ်မှာအဲ့တော့ the most powerful types of energy ever ဆိုပြီးတော့နော်အဲ့တော့
အများဆုံးပေးနိုင်တဲ့စွမ်းအင်က nuclear energy ပဲဖြစ်ပါတယ်အဲ့တော့သူက chemical change တဲ့အစာပေါင်း1 သန်းလောက်ပိုများလာလို့ဆိုလိုတာဖြစ်ပါတယ်ဒါပေမဲ့ပြဿနာတစ်ခုကသဘာဝအတိုင်းရရှိနိုင်တဲ့ဒီ energy ဟာသဘာဝမှာရှိနေတဲ့ radioactive isotopes တွေဟာရှေ့မှာလည်းပြောခဲ့ပါတယ်သူ့ရဲ့ half life က very long သက်တမ်းဟိုကအလွန်ရှည်ပါတယ်အဲ့ဒီကြတော့သူကများတော်လည်းပဲသူ့ရဲ့သာမန်အားဖြင့်သဘာဝအတိုင်းဆိုရရှိလာမယ့် energy ကအကြာကြီးနေမှတစ်ခေါက်ရတာမျိုးဖြစ်ပါတယ်အဲ့တော့ဒီစွမ်းအင်ဟာပမာဏကြီးတော်လေအချိန်ကအများကြီးကြာအဲ့ဒီကြတော့သုံးဖို့ဆွဲဖို့အတွက်ကသူကအဆင်မပြေပါဘူးအဲ့ဒီကြတော့ဘာလုပ်မလဲအဲ့ဒါဆိုလို့ရှိရင်ဒီ radioactive decay rate decay ဖြစ်တဲ့နှုန်းကိုမြန်လာအောင်လုပ်နိုင်မယ်ဆိုရင်တော့သူကစွမ်းအင်တွေကိုအချိန်တူတူအတွင်းမှာများရရှိပြီးတော့သုံးစွဲနိုင်မှာဖြစ်ပါတယ်အဲ့ဒီလိုလုပ်ဖို့အတွက် nucleus တွေကိုဒီအမုံတွေကိုသူထွက်လာအောင်မဆောင်မဲနဲ့သူ့ကို nucleus တစ်ခုကိုခွဲထုတ်လိုက်ပြီးတော့မြန်ဆန်ထွက်လာအောင်ပြုလုပ်နိုင်မယ်ဆိုရင်တော့ဒီ nuclear energy ကိုအသုံးချနိုင်မှာပဲဖြစ်ပါတယ်အဲ့ဒီလိုလုပ်ဖို့အတွက်ဒါလေးကိုနမူနာတစ်ခုစဉ်းစားကြည့်ပါအဲ့တော့ကျောင်းသားကျောင်းသူများအခြေခံအဆင့်မှာအားလုံးနားလည်နေတဲ့နမူနာလေးတစ်ခုပြောပါမယ်ဒါနမူနာမျှတာဖြစ်ပါတယ်ဥပမာအားဖြင့် rubber လေလုံးတစ်လုံးဘောလေလုံး rubber လေလုံးတစ်ခုတည်းကိုလေတွေသွင်းလိုက်တဲ့အခါမှာဒီလေလုံးလေးကဖောင်းကာပြီးတော့ဒါဘောလေလုံးဖြစ်သွားအဲ့တော့အဲ့ထက်မှာရှိတဲ့လေတွေကဖိညစ်သွင်းထားတဲ့လေတွေကတစ်ခုနဲ့တစ်ခုတွန်းကန်နေအဲ့တော့တနည်းပြောရင်တော့ဒီလေတွေမှာ potential energy ရှိအဲ့တော့တွန်းကန်နေတော့လည်းပဲဒီလေတွေဟာလေလုံး rubber သားအတွင်းထဲမှာပဲနေရတယ်ပြင်ကိုသွားလို့မရဘူးအဲ့လိုတွန်းကန်နေတော့လေလုံးကဖောင်းလာတာဖြစ်အဲ့ဒီအချိန်မှာတကယ်လို့ဒီလေလုံးလေးကိုကလေးကစားတဲ့ဒီသက်နက်ကလေးနဲ့ပစ်ပြီးတော့ plastic ဒီကြည်စံလေးနဲ့ပစ်ပြီးဖောက်လိုက်မယ်ဆိုလို့ရှိရင်လေလုံးလေးကကွဲသွားမှာဖြစ်ပါတယ်အဲ့လိုကွဲသွားတဲ့အချိန်မှာဒီလေတွေရဲ့ potential energy ကနေ sound energy ဖောင်းဆိုတဲ့အတန်ထွက်လာမှာဖြစ်ပါတယ်အဲ့တော့အဲ့ဒီဥပမာအတိုင်းပါပဲဒီ nucleus တွေဟာသူ့ဘာသာသူကွဲဖို့အတွက်အချိန်ကြာနေမယ်ဆိုရင်အဲ့တော့ဒီလုံးကိုဒီ plastic ကြည်စံလေးနဲ့ပစ်ဖောက်လိုက်သလိုပဲဒီ nucleus တွေကို neutron ဆိုတဲ့အမှုန်လေးနဲ့ပစ်ပြီးတော့ခွဲလိုက်နိုင်မယ်ဆိုရင်ဒါကကိုလိုချင်တဲ့စွမ်းအင်ကိုလိုချင်တဲ့အချိန်မှာရရှိလာနိုင်ပါတယ်အဲ့တော့အဲ့ဒါလေးကိုသင်ရိုးစာအုပ်က however the rate of decay is usually very slow decay ဖြစ်တဲ့နှုန်းတနည်းပြောရင် energy ထွက်တဲ့နှုန်းကအလွန်နှေးပါတယ်အဲ့လိုနှေးတဲ့အတွက်ကြောင့်ဘာလုပ်နိုင်သလဲ much faster decay ပိုမြန်တဲ့ဒီ decay alpha beta တွေထွက်လာအောင်လုပ်တာmuch faster decay can happen if a nuclei are made more unstable by bombarding them with neutrons သူတို့ကို neutrons တွေနဲ့ပစ်ပြီးတော့ bombard ဝင်တိုက်ပြီးတော့ unstable ဖြစ်ပြီးတော့ဒီကောင်တွေထွက်လာအောင်လုပ်နိုင်မယ်ဆိုရင်တော့ပိုးမြန်လာမယ်လို့ပြောတာဖြစ်ပါတယ်အဲ့လိုလုပ်တဲ့အခါမှာဒီသဘာဝအတိုင်းဒီထွက်တဲ့ nuclear energy အကြောင်းကိုပြန်ပြောပါမယ်အဲ့တော့ပထမတစ်ချက်ကတော့ radioactivity မှာသင်ခဲ့သလိုပဲ radioactive isotopes တွေတဲက alpha beta အမှုန်တွေထွက်ရင်သူတို့ကထွက်လာပြီးတော့သူတို့ဘေးမှာရှိတဲ့ atoms တွေဝင်တိုက်မယ်အဲ့လိုတိုက်လိုက်တဲ့အခါမှာ nuclear energy အသွင်ကနေပြီးတော့ဘာအသွင်ပြောင်းလို့ thermal energy အသွင်ပြောင်းပြီးအပူတွေထွက်လာမှာဖြစ်ပါတယ်အဲ့ဒီထွက်လာတဲ့အပူပမာဏအဲ့ဒီစွမ်းအင် energy ရဲ့ပမာဏဟာသာမန် chemical change လောင်ကျွမ်းပြီးတော့ရတဲ့ energy တွေထက်အဆတန်းချီပြီးတော့ပိုကြီးပါတယ်အလွန်ကြီးမားတဲ့စွမ်းအင်ကိုရမှာဖြစ်ပါတယ်သို့တော်လည်းပဲဒီသဘာဝအတိုင်းဖြစ်နေတဲ့ decay တွေဟာအလွန်နှေးပါတယ်နှေးတဲ့အတွက်ကြောင့်သူစီအဲ့တော့အသုံးပြုဖို့အတွက်ခက်ခဲရှိပါတယ်အဲ့ဒါဆိုလို့ရှိရင်ဒီနှေးနေတာကိုမြန်အောင်ဘယ်လိုလုပ်မလဲစောစောကပြောလို့လေလုံးကိုပဲစည်းနဲ့ plastic ကြည်စံလေးနဲ့ပစ်ပြီးခွဲလိုက်သလိုပါပဲအဲ့တော့ဒီ nucleus တွေကို neutron တွေနဲ့ပစ်ပြီးတော့သူတို့ကိုဖောက်ခွဲပစ်လိုက်မယ်ဆိုရင်တော့ဒီစွမ်းအင်တွေကိုမြန်များရလိုက်တယ်ဆိုတာဖြစ်ပါတယ်ဒါတွေအားလုံးကိုသင်ယူစာအုပ်ကအခုပေါ်ပြထားတဲ့စာကြောင်း၄ကြောင်းနဲ့ရေးသားထားတာဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ခုသင်ရမှာကတော့ nuclear reaction ပဲဖြစ်ပါတယ်အဲ့တော့ nuclear reaction ကိုသင်မယ်ဆိုရင်ကျောင်းသားကျောင်းသူများဟာ chemistry မှာ chemical reaction တွေကိုသင်ခဲ့ဘူးပါတယ်သူတို့လိုပါပဲသို့တော်သူကဒီမှာကျတော့
ဒီ nuclear reaction က atom အဆင့်နဲ့ရေးတာမဟုတ်ဘဲနဲ့ nuclear အဆင့်နဲ့ရေးထားတာဖြစ်ပါတယ်အဲ့တော့ nucleus တွေပြောင်းသွားရမှာဖြစ်ပါတယ်အသစ်တွေဖြစ်လာအဲ့တော့ဒါကြောင့်မလို့ nuclear reaction ရဲ့ definition ကို whenever a particle penetrates and changes a nucleus အမုံလေးတစ်ခုဟာ nucleus တွေကို penetrate ဖောက်ထွက်သွားပြီးတော့ nucleus မှာပြောင်းလဲမှုတွေဖြစ်စေ changes a nucleus အဲ့လိုဖြစ်စေမယ်ဆိုရင် this is called a nuclear reaction သူက nuclear အဆင့်နဲ့ရေးမှ reaction ကိုဖြစ်ပါတယ်ဒါကြောင့်မလို့သင်ရိုးစာအုပ်က nuclear reaction ရဲ့အဓိပ္ပာယ်ကို whenever a particle penetrates and changes a nucleus this is called a nuclear reaction ဒါဟာ nuclear reaction အတွက်ကျောင်းသားကျောင်းသူများရဲ့သင်ရိုးစာအုပ်ကပေါ်ပြထားတဲ့ definition ပဲဖြစ်ပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့ဒီလို nuclear reaction တွေနဲ့ပတ်သက်ပြီးတော့ဖြစ်နေတာလေးတစ်ခုကိုသင်ရိုးစာအုပ်ကနမူနာပေးထားတာရှိပါတယ်နောက်သူက uranium nucleus မှာဖြစ်တာအဲ့တော့ဒါကို nuclear fission ပြီးတော့သင်ရိုးစာအုပ်ကပေါ်ပြမှာဖြစ်ပါတယ်အဲ့တော့ nuclear fission တွေကတခြားသော nucleus တွေမှာဖြစ်ကြတော့လည်းပဲသင်ရိုးစာအုပ်က uranium အတွက်ပဲပေါ်ပြတဲ့အတွက်ကြောင့်ဒီမှာသင်ရိုးပေါ်ပြတဲ့အတိုင်းဒီ uranium မှာဖြစ်နေတဲ့ nucleus ကွဲခြင်း nuclear fission ကြောင့်ကိုပေါ်ပြသွားမှာဖြစ်ပါတယ်အဲ့တော့ uranium ဆိုတာကဓာတ်စဉ်တစ်မျိုးပဲဖြစ်ပါတယ်သူကသဘာဝအတိုင်းတခြားသောသတ္တုများနဲ့အတူမြေကြီးတွေကတူးဖော်လို့ရရှိနိုင်ပါတယ်အဲ့လိုတူးဖော်ရတဲ့ uranium တွေမှာအဓိကအားဖြင့်တော့သူက isotopes နှစ်မျိုးပါတယ်ဆိုတော့သိရမှာဖြစ်ပါတယ်ဒါကြောင့်သင်ရိုးစာအုပ်က neutral uranium is a dense radioactive material သဘာဝအတိုင်းတွေ့ရှိရတဲ့ uranium ဟာ dense သိပ်သည်းခြင်းများတဲ့သိပ်သည်းတဲ့လေးလံတဲ့ radioactive အနုမြူသတ္တိကြွတဲ့ metals သတ္တုတစ်မျိုးပဲဖြစ်ပါတယ် consisting mainly of two isotopes အဓိက isotope နှစ်ခုပါပါတယ်ဘာတွေလဲဆိုရင် uranium 238 over 99% and uranium 235 less than 1% uranium 238ဆိုတဲ့ isotope ကတော့99ရာနှုန်းကျော်အများစုပါဝင်ပြီးတော့ uranium 235ကတော့1ရာခိုင်နှုန်းထက်နည်းတဲ့အလွန်ငယ်တဲ့ပမာဏအတိုင်းပါတယ်လို့ဆိုလိုတာဖြစ်ပါတယ်အဲ့ဒီထဲမှာဒီ isotope နှစ်ခုထဲမှာ nuclear fission nucleus ကွဲခြင်းဖြစ်နိုင်တဲ့ isotope က uranium 235ပဲဖြစ်ပါတယ်အဲ့တော့ဒီ isotope uranium နှစ်ခုတူသောလည်းပဲတစ်ခုက fission ဖြစ်နိုင်တယ်235က238က nuclear ကွဲခြင်း fission မဖြစ်နိုင်ဘူးလို့ဘာလို့ဆိုလိုတာလဲဒါကလည်းစိုးစောလုံးကလေလုံးလေးကိုခွဲလိုက်တဲ့ဥပမာလိုပဲဖြစ်ပါတယ်အဲ့တော့ဒီမှာကတော့သူတို့ uranium 235ကဘာဖြစ်လို့ fissionable ဖြစ်တယ်လဲဒါအတန်းမြင်ရင်တော့ဒီ nuclear cross section ကိုဘာလို့သင်ရမှာပေါ့နော်သို့သောအခြေခံအဆင့်မှာကျောင်းသားများကအဲ့ဒါတွေကိုမစဉ်းစားနိုင်ဘူးလေအဲ့တော့ကျတော့ကျောင်းသားများစဉ်းစားနိုင်တယ်စောစောက rubber လေလုံးလေးနဲ့ပဲပြန်စဉ်းစားပါမယ်လေလုံးချင်းတူတော့လည်းပဲတချို့လေလုံးတွေက rubber သားထူပါအဲ့လို rubber သားထူတဲ့လေလုံးမျိုးကိုဒီ plastic ကြည်စံလေးနဲ့မှန်တော့လည်းပဲသူကကွဲခြင်းမှာကွဲမှာဖြစ်ပါတယ်ဒါပေမဲ့တချို့လေလုံးတွေက rubber သားအလွန်ပါးလွာတာဖြစ်ပါတယ်အဲ့လိုပါးလွာတဲ့လေလုံးမျိုးမှာကြတော့ဒီ plastic ကြည်စံလေးနဲ့ပစ်ဖောက်လိုက်တာနဲ့ချက်ချင်းကွဲသွားမှာဖြစ်ပါတယ်အဲ့ဒီနမူနာလေးတိုင်းပါပဲဒီမှာရှိတဲ့ radio isotopes နှစ်ခုဖြစ်တဲ့ဒီ uranium isotope နှစ်ခုဖြစ်တဲ့ uranium 235နဲ့238မှာ235ကဒါ neutron နဲ့ပစ်ပေါက်ပြီးတော့သူ့ကိုခွဲထုတ်ဖို့လွယ်ကူတဲ့ isotope ပဲဖြစ်ပါတယ်အဲ့တော့ဒါတွေကိုဘာဖြစ်လို့ခွဲရမှာလဲစောစောကပြောခဲ့ပြီးပါပြီဒီ nuclear energy nucleus တွေကနေရရှိမဲ့ energy ကပမာဏကြီးတော်လဲပဲသူကအရန်ကျပါတယ်သူ့ရဲ့ decay rate က very slow ပါအဲ့တော့သူ့ကိုဘာဖြစ်အောင်လုပ်မလဲဆိုရင်ဒီ energy ကိုချက်ချင်းရအောင် nucleus တွေကိုခွဲပစ်ဖို့လိုပါတယ်ဒါကြောင့်မလို့ခု nucleus ကိုခွဲမှာဖြစ်ပါတယ်အဲ့ဒါ nucleus ကွဲခြင်းကို nuclear fission လို့ခေါ်မှာပါဒီ nuclear fission ကိုသင်ရိုးစာက uranium 235နဲ့သင်ထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ uranium 235 nucleus လေးကို neutron လေးတစ်လုံးနဲ့ပစ်ပေါက်လိုက်တဲ့အခါမှာဘာဖြစ်လာမလဲဆိုတာကိုပုံလေးနဲ့ဖော်ပြမှာဖြစ်ပါတယ်ဒါကြောင့် the diagram shows what can happen if a neutron strikes and penetrates the nucleus of uranium 235ပုံဟာ uranium 235 nucleus တွေတစ်ခုကို neutron လေးတစ်လုံးနဲ့ strike and penetrate ဝင်တိုက်ပြီးတော့
penetrate ဖောက်ထွက်သွားတဲ့အချိန်မှာ what can happen ဘာဖြစ်လာမလဲဆိုတော့ပေါ်ပြတဲ့ပုံပဲဖြစ်ပါတယ်အခုဒီပုံလေးကိုကြည့်ပါမယ်ဒီပုံလေးမှာကြည့်ရင်ဒီအလဲကောင်မှာရှိတဲ့ uranium nucleus ကိုဘယ်ဘက်ကလာတဲ့အပြာရောင် neutron လေးက strike and penetrate ဖောက်ထွက်သွားတာဖြစ်ပါတယ်အဲ့လိုဖောက်ထွက်သွားတာကမှပုံမှာမြင်ရတဲ့အတိုင်းဘာဖြစ်လာလဲဆိုဒီ uranium nucleus ကသူ့တဲ့သေးတဲ့ lighter nucleus နှစ်ခုအဖြစ်အပေါ်တစ်လုံးအောက်တစ်လုံးကွဲထွက်သွား split ဖြစ်သွားတာဖြစ်ပါတယ်ပြီးရင်ဒီပြိုင်နယ်ထဲမှာပဲနောက်ထပ်အပြာရောင်အလုံးလေး၃လုံး neutron လေး၃လုံးထွက်ပေါ်လာတယ်ဟာကိုပေါ်ပြထားတာဖြစ်ပါတယ်ဒါလေးကိုသင်ရိုးစာအုပ်ကတော့သူကအခုဒီမှာပေါ်ပြတဲ့အတိုင်းပေါ်ပြပဲနဲ့ပုံဆွဲပေါ်ပြမှာဖြစ်ပါတယ် uranium 235 nucleus သူ့ကိုဆွဲတာဖြစ်ပါတယ်ပြီးရင်သူ့ကိုဘာနဲ့တိုက်မှာလဲ a neutron strike and penetrate neutron လေးတစ်လုံးကဝင်းမှန်ပြီးတော့ဖောက်ထွက်သွားမယ်လို့ဆိုလိုတာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာ neutron လေးတစ်လုံးဒီမြားလေးဟာ neutron လေးသည် uranium nucleus တစ်ခုကို strike and penetrate တိုက်ပြီးတော့ဖောက်ထွက်သွားတယ်လို့ဆိုလိုတာဖြစ်ပါတယ်အဲ့ဒီအချိန်မှာဘာဖြစ်လာလဲအဲ့တော့ဒီမှာဖြစ်လာမဲ့ process တွေကိုသင်ရိုးစာအုပ်ကအခုဒီတိုင်းဖော်ပြမှာဖြစ်ပါတယ်အော်ဒီဘက်ကပုံလေးကိုကြည့်မယ်ဆိုဒါစောစောကအဲ uranium nucleus ပါသူမှာအနီးနဲ့အစိမ်းတွေတနည်းပြောရင် proton နဲ့ neutron တွေပါပါတယ်အဲ့ဒီအချိန်မှာအစိမ်းရောင်မှုန်လေး neutron လေးတစ်လုံးကဝင်တိုက်ပါအဲ့ဒါကိုသင်ရိုးစာအုပ်က a neutron strike and penetrates the nucleus of uranium 235ပုံမှာမြင်ရတဲ့အတိုင်း uranium 235 nucleus တစ်ခုကို neutron လေးတစ်လုံးကဝင်းမှန်ပြီးတော့ penetrate ဖောက်ထွက်သွားသည်ပြောတာဖြစ်ပါတယ်ဒါကြောင့်မို့လို့အောက်က nuclear reaction မှာဒီအပိုင်းလေးဖြစ်တဲ့235 uranium plus ပြီးရင်1 neutron ဒါလေးကိုရေးမှာဖြစ်ပါတယ်အဲ့လိုတိုက်ရင်ဘာဖြစ်မလဲအဲ့တော့တိုက်ရတဲ့အခါမှာဒီ neutron လေးကဒီ uranium nucleus ထဲကိုဝင်သွားပြီးတော့ nucleus ကအခုလိုပုံပြောင်းသွားမှာ deform ဖြစ်သွားမှာဒါကို unstable ဖြစ်သွားတယ်လို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ဒီလိုဖြစ်သွားရကနေသူကပို့ပြီးတော့ကြားထဲကနေခြိုက်ပြီးတော့သူကပြတ်ထွက်သွားမှာဖြစ်ပါတယ်ဒါလေးကို the nucleus became highly unstable ငကိုတိုင်းမဟုတ်တော့ဘဲနဲ့ဒါဖြစ်သွား deform ဖြစ်သွားအဲ့လိုဖြစ်သွားတဲ့အချိန်ကြီးကတကယ်တမ်းကအလုံးကိုတူတော့မှာ10 to the power -14 second လောက်လို့တချို့စာအုပ်တွေမှာတွေ့ရတာရှိပါတယ်အဲ့တော့ဒါလေးကအလွန်တူတောင်းတဲ့အတွက်ကြောင့်သူကချစ်ချင်းပဲသူကကွဲထွက်သွားတယ် split into two lighter nuclei သူကကွဲထွက်သွားပြီ nucleus ကအခုအနေထားကနေငကိုတိုင်းပြန်ပြီးတော့မဖြစ်နိုင်တော့ဘဲနဲ့သူကပိုပေါ့တဲ့ nucleus နှစ်ခုဖြစ် beryllium 141 beryllium နဲ့92 krypton အဖြစ်သူကကွဲထွက်သွားတာဖြစ်ပါတယ်ဒါ nucleus နှစ်ခုကွဲထွက်သွားတာပါဒါကြောင့်သူကို the nucleus became highly unstable and splits into two lighter nuclei ပြီးရင်မပြီးသေးပါဘူးစောစောကပုံမှာမြင်ကြရတဲ့အတိုင်း neutron တွေထပ်ထွက်လာမှာဖြစ်ပါတယ် and ဆိုတော့ဘာထွက်လာလဲဆိုလို့ရှိရင်3 or shooting out 2 or 3 neutron နှလုံးသို့ဒီမို့3လုံးထွက်လာမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ nuclear reaction ရေးတဲ့ထဲမှာပထမဆုံးရှိတာက uranium 235ပါသူ့ကို plus 1 neutron နဲ့ဝင်တိုက်ပါတယ်တိုက်တဲ့အခါမှာ split ကွဲထွက်သွားမှာဖြစ်ပါတယ် into two lighter nuclei ဘာတွေပါလဲ beryllium 141နဲ့ krypton 92လို့ဖြစ်ပါတယ် and shooting out 2 or 3 neutron 3လုံးလည်းထပ်ထွက်လာမှာဖြစ်ပါတယ်ဒါကြောင့်ပုံမှာနောက်ထပ် neutron 3လုံးထပ်ထည့်မှာဖြစ်ပါတယ်အဲ့လိုပဲဒီ nuclear reaction ထဲမှာလည်း neutron 3လုံးထပ်ထည့်ရမှာဖြစ်ပါတယ်နော်အဲ့ဒါပြီးလို့ရှိရင်ဒီဖြစ်ရဒီကိုမှဒီဖြစ်စဉ် process ကြီးကိုမှဘာလို့ခေါ်မှာလဲဆိုရင် nuclear fission လို့ခေါ်မှာဖြစ်ပါတယ်ဒါကြောင့် nuclear fission ကိုပြောဖို့အတွက်သင်ရိုးစာအုပ်ကစံပြုထားတဲ့ uranium 235နဲ့ပြောမှာဖြစ်ပါတယ်ဒါကြောင့် uranium 235ဆိုတာဘာလဲသူ့ကိုအရင်ပေါ်ပြပါ Natural uranium is a dense radioactive metal consisting mainly of two isotopes uranium 235 over 99% and uranium 238 over 99% and uranium 235 less than 1% မှာပြီးရင်ပုံဆွဲပါမယ်အဲ့ဒီပုံစီဘယ်သူ့ကိုဖော်ပြတဲ့ပုံလဲနော် What can happen if a neutron strike and penetrate a nucleus of uranium 235 uranium 235 nucleus တစ်ခုကို neutron တစ်လုံးက strike ဝင်တိုက်မှန်ပြီးတော့ penetrate ဖောက်ထွက်သွားသောပုံဖြစ်ပါတယ်အဲ့ဒီအချိန်မှာဘာတွေဖြစ်လာပါလဲဖြစ်လာတဲ့အချက်၃ကြောင်းရေးပါမယ်A neutron strike and penetrate a nucleus of uranium 235 the nucleus became highly unstable being and split into two lighter nuclei being and shooting out
2 or 3 neutrons အဲ့ဒါပြီးရင်ဒီ nuclear reaction လေးကိုချရေးပေးမှာဖြစ်ပါတယ်ပုံမှာမြင်ရတဲ့အတိုင်းရေးတာဖြစ်ပါတယ်လွတ်ချက်စရာမလိုပါဘူးပုံရရင်ကောက်ရေးလိုက်ရုံပဲဖြစ်ပါတယ်အဲ့တော့ဒီဖြစ်စဉ်ကြီးဖြစ်ရကြီးတစ်ခုလုံးကိုမှဘာလို့ခေါ်တာလဲဆိုရင် nuclear fission nuclear ကွဲခြင်းလို့ခေါ်တာဖြစ်ပါတယ်ဒါကြောင့်မလို့ the splitting process is called fission and the Frishmanဆိုတာကွက်ထွက်သွားတဲ့အစိတ်ပိုင်းတွေပါပုံမှာကြည့်ရင် beryllium နဲ့ krypton တို့ဖြစ်ပါတယ် are thrown apart ဘေးကိုလွင့်စင်သွားကြမှာကွဲပြီးတော့သူ့နေရာလေးမှာငြိမ်ငြိမ်လေးမနေပါဘူးသူကဘေးကိုလွင့်စင်သွားမှာဖြစ်ပါတယ်လွင့်စင်သွားတယ်ဆိုလို့ရှိရင်သူတို့အဲ့လိုလွင့်စင်သွားလဲဆိုရင်ဘေးနားမှာရှိတဲ့တခြား atoms တွေကိုသူတို့ဝင်တိုက်ကြမှာဖြစ်ပါတယ်အဲ့လိုတိုက်ရင်ဘာထွက်တယ်လဲရှေ့မှာပေါ်ပြတဲ့အတိုင်း chemical bond ထဲအစာပေါင်း chemical change ဖြစ်ပြီးတော့ရတဲ့ energy တွေအစာပေါင်း1000လောက်ပိုကြီးမားတဲ့ energy တွေလည်းထွက်လာမှာဖြစ်ပါတယ်ဒါကြောင့်မို့လို့ the splitting process is called fission and the fragments are thrown apart as energy is released စွမ်းအင်မှာထွက်လာမှာဖြစ်ပါတယ်ဒါကြောင့်မို့လို့အပေါ်က reaction မှာ plus energy ထပ်ဖြည့်ပေးတာဖြစ်ပါတယ်ဒါလေးဟာ nuclear ကွဲခြင်း nuclear fission နဲ့ပတ်သက်ပြီးတော့သင်ယူကပေါ်ပြထားတာပဲဖြစ်ပါတယ်အဲ့တော့ဒီအပိုင်းမှာအကြောင်းသားများအနေနဲ့ကတော့ပထမဦးဆုံးဒီ nuclear fission ဖြစ်နိုင်တဲ့ uranium ရဲ့အကြောင်းသူဟာ density များတဲ့လေးလံတဲ့ radioactive matter ဖြစ်တယ်သူ့မှာအဓိက isotope နှစ်ခုပါတယ်တစ်ခုက uranium 238 99ရာနှုန်းကျော်ရှိတယ်နောက်တစ်ခုက uranium 235သူကတော့100ရာနှုန်းထက်အဲ့ဒီထဲမှာ uranium 235ကို neutron တစ်လုံးဝင်တိုက်တဲ့အခါမှာဘာဖြစ်လာမလဲပုံဆွဲပါပြီးရင်ပုံကိုကြည့်ပြီးရေးပါပုံဒီဘယ်ပုံလဲ neutron လေးတစ်လုံးဟာ uranium 235 nucleus တစ်ခုကိုဝင်တိုက်ပြီးတော့ဖောက်ထွက်သွားတဲ့ပုံမှာ a neutron strikes and penetrates a nucleus of uranium 235ပြီးရင်ပုံကိုပဲကြည့်ပါဘာဖြစ်လာပါသလဲအဲ့ဒီမှာ141နဲ့92လို့ပြောတဲ့ပို့ပြီးတော့ပေါ့တဲ့ lighter nuclei နှစ်ခုဖြစ်ကွက်ထွက်သွားတယ်ဒါကြောင့်မို့ the nucleus become highly unstable and split into two lighter nuclei ပြီးလို့ရှိရင်ဘာထွက်ပါသေးလဲပုံမှာကြည့်ပါ neutron 3လုံးထွက်ပါတယ် and shooting out 2 or 3 neutrons ဒါလေးကိုရေးမှာဖြစ်ပါတယ်ပြီးရင်အောက်က nuclear reaction ပုံတိုင်းကြည့်ပြီးရေးုံပဲဖြစ်ပါတယ်နောက်ထပ်ပြန်စဉ်းစားရမှာကဒီမှာထွက်လာတဲ့ဒီ Frishman လို့ခေါ်တဲ့ beryllium နဲ့ krypton တို့ဒီရက်မနေပါဘူးသူတို့ဒီဘေးကိုလွင့်စင်သွားကြမှာဖြစ်ပါတယ်အဲ့လိုလွင့်စင်သွားရင်ရှေ့မှာသင်ခဲ့ပါတယ်အဲ့ဒီ Frishman တွေကဘေးနားမှာရှိတဲ့ atom တွေကိုတိုက်လိမ့်မယ်တိုက်တဲ့အခါမှာဘာထွက်လာလဲအပူစွမ်းရင်ထွက်လာတာဖြစ်ပါတယ်ဒါကြောင့်မို့လို့ the splitting process is called fission and the fragments are thrown apart as energy is released စွမ်းအင်ပါထွက်လာမှာဖြစ်ပါတယ်အဲ့ဒီအချိန်မှာအပေါ်က nuclear reaction ပုံကိုကြည့်ပြီးရေးထားတဲ့ reaction မှာဘာထပ်ဖြည့်ပေးရုံ plus energy ဒါလေးထပ်ဖြည့်ပေးရုံပဲဖြစ်ပါတယ်အဲ့ဒါလေးဟာကျောင်းသားကျောင်းသူများရဲ့သင်ရိုးစာအုပ်မှာပေါ်ပြတဲ့ nuclear fission အတွက်လုံလောက်တဲ့အဖြေများပဲဖြစ်ပါတယ်အဲ့တော့ဒါသိပြီးပြီဆိုရင်တော့နောက်တစ်ခုက chain reaction အဲ့တော့ nuclear reaction တစ်ခုဖြစ်တဲ့အခါမှာရှေ့မှာခုနလေးပြောခဲ့တာသူကဘာထွက်သေးတယ်ဆိုရင် neutron တွေ2 or 3 neutron တွေထပ်ထွက်တယ်လို့ပြောပါအဲ့ထွက်လာတဲ့ neutron တွေဟာဒီ uranium nucleus ကတစ်ခုတည်းရှိတာမဟုတ်ပါဘူးသူ့ရဲ့နမူနာ sample လေး sugar လေးတစ်ခုတည်းမှာဆိုရင်သူက nucleus ပေါင်းများစွာရှိပါတယ်ရှိတော့ကြတော့ထွက်လာတဲ့ဒီ neutron 3လုံးကဘေးနားကတခြား uranium nucleus 3ကိုထပ်တိုက်မယ်ဆိုရင်ထပ်ပြီးတော့ nuclear fission 3ခုဖြစ်အောင်မှာဖြစ်အဲ့လို3ခုဖြစ်လိုက်တယ်ဆိုလို့ရှိရင်တစ်ခုဖြစ်တိုင်း neutron 3လုံးထွက်ပါက3កောက်ဖြစ်3ငါဖြစ်ရင်သူကနောက်ထပ်ဒီ neutron 6လုံးထွက်လာလေအဲ့ဒီထွက်တဲ့6လုံးကလည်းပဲဘေးနားမှာရှိတဲ့တခြားဒီ uranium 235 nucleus 6ခုကိုထပ်ပြီးတိုက်ပြီးတော့ fission ဖြစ်မယ်ဆိုရင်နောက်ထပ်29လုံးထွက်အဲ့ဒီတိုင်းပဲသူကစာပွားတိုးပြီးတော့ဒီ reaction တွေကဇက်တိုက်ဖြစ်လာ reaction တွေဇက်တိုက်ဖြစ်လာတာဆိုတော့ဒီကောင်ကိုဇက်တိုက် reaction chain reaction လို့ခေါ်ဆိုမှာဖြစ်ပါတယ်အဲ့ဒီဘိုင်းလေးကိုသင်တို့စာအုပ်က chain reaction ဆိုပေါ်ပြမှာဖြစ်ပါတယ်အဲ့တော့ဒါလေးဟာစောစောကပြောရတဲ့ nuclear fission ရဲ့ပုံလေးပဲဖြစ်ပါတယ်ပုံမှာကြည့်ပါ uranium 235 nucleus ကို neutron တစ်လုံးက strike and penetrate လုပ်ပါတယ်အဲ့ဒီအချိန်မှာ two lighter nuclei beryllium နဲ့ krypton တို့ split ကွဲထွက်သွားမှာဖြစ်ပါတယ် and shooting out 2 or 3 neutron နောက်ထပ် neutron 3လုံးထွက်လာနော်အဲ့တော့အဲ့ဒါလေးက nuclear fission မှာဒီ fission လေးကထွက်လာတဲ့ neutron တွေကဆက်ပြီးတော့
တခြား nucleus တွေကိုတိုက်မယ်ဆိုရင် if the emitted neutrons ဆိုတာပုံမှာပြထားတဲ့ကွဲပြီးတော့မှဖြစ်လာတဲ့ neutron 3လုံးပဲဖြစ်ပါတယ်အဲ့ဒီ neutron တွေက goes on ဆက်လက်ပြီးတော့ to split other nuclei တခြား nuclei တွေကိုထပ်ပြီးတော့ကွဲကြည်စေတယ် and so on ဇက်တိုက်ဖြစ်သွားမယ်ဆိုရင် the result is a chain reaction ရလက်ကသူက reaction တစ်ခေါက်တည်းဖြစ်ပြီးရက်နေတာမဟုတ်ပါဘူးဇက်တိုက်ဖြစ်သွားတဲ့ chain reaction ကိုပြောတာဖြစ်ပါတယ်အဲ့တော့ဒီလို chain reaction ကဇက်တိုက်အများကြီးဖြစ်သွားမယ်ဆိုရင်ဒီ nuclear fission တစ်ခုဖြစ်တိုင်းထွက်ပေါ်လာတဲ့ energy ဒီ chemical chain တဲ့အစတသန်းကြီးမားတဲ့ energy ကိုပြောပါတယ်အဲ့တော့ဒီမှာဇက်တိုက်ဖြစ်သွားမယ်ဆိုရင်အဲ့ဒီကြီးမားတဲ့ energy ပေါင်းများစွာထွက်လာမှာဖြစ်ပါတယ်ဒါကြောင့်မလို့ and huge and rapid release of energy huge very large ပါသိပ်ကြီးမားတဲ့စွမ်းအင်တွေရလာမယ်သူကအချိန်တိုအတွင်းမှာပဲဇက်တိုက်ကွဲသွားတဲ့အတွက်ကြောင့်မြန်နဲ့များရလာမှာလို့ဆိုလိုတာဖြစ်ပါတယ်ဒါကြောင့်မလို့ chain reaction ကို if the emitted neutrons goes on to split other nuclei and so on the result is a chain reaction and huge and rapid energy is released rapid ဆိုလျင်မြန်တာကိုပြောတာပါအခုဒီမှာပုံမှာကြည့်ပါမယ်အခုထွက်လာတဲ့ neutron 3လုံး emitted neutron တွေပါသူတို့က goes on to split ဆက်လက်ပြီးတော့ကွဲနေမှာဖြစ်ပါတယ်နော်ဘာတွေကိုကွဲမှာတော့ other nuclei ဒီမှာနောက်ထပ် uranium nucleus 235 3ကိုထပ်ပြီးတော့ကွဲစေမှာဖြစ်ပါတယ်အဲ့လိုကွဲလိုက်ပြီဆိုတာနဲ့သူကထပ်ပြီးတော့ဒီ fission fragment တွေဖြစ်တဲ့ radium တွေ krypton တွေထွက်လာအောင်မှာဖြစ်ပါတယ်ပြီးရင်သူကလည်း neutron နောက်ထပ်3လုံးစီဆိုတော့ neutron 9လုံးထွက်ပါအဲ့တော့ဒီပုံကိုဆက်ဆွဲမယ်ဆိုရင်ဒီထွက်လာတဲ့ neutron 9လုံးကနေပြီးတော့နောက်ထပ် uranium nucleus 235 6လုံးကိုထပ်ခွဲမှာအဲ့လိုထပ်ခွဲရင် neutron က29လုံးထွက်အဲ့ဒီ29လုံးကနောက်ထပ် uranium 29လုံးကိုထပ်ခွဲမယ်အဲ့လိုခွဲလိုက်လို့ရှိရင် neutron ဘယ်နှလုံးထပ်ထွက်လာအောင်မလဲဆိုရင်29လုံးအမြောက်3အဲ့တော့ဘယ်လောက်ထွက်လာမလဲ81လုံးထွက်လာအဲ့တော့ဒါအချိန်တိုအတွင်းမှာဇက်တိုက်တာဖြစ်သွားတယ်အဲ့လိုဖြစ်ရင်စွမ်းအင်တွေကလည်းပဲမြန်နဲ့များထွက်လာမှာပါဒါကြောင့်မို့လို့ huge and rapid energy release of energy စွမ်းအင်တွေအများကြီးထွက်လာပြောတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာ for a chain reaction to be maintained ဒီ chain reaction ကိုသူကထိန်းထားဖို့လိုပါတယ်တကယ်လို့မထိန်းရင်ဒီရှေ့မှာပြောခဲ့တဲ့အတိုင်း huge and rapid release of energy စွမ်းအင်တွေအများကြီးထွက်ဘာစွမ်းအင်တွေလဲ thermal energy တွေထွက်အရင်အဲ့တော့ thermal energy တွေကအချိန်တိုအတွင်းမှာအများကြီးထွက်သွားမယ်ဆိုတာပေါက်ကွဲမှုတစ်ခုပဲဖြစ်ပါတယ်သူ့ကိုမထိန်းဘူးဆိုရင်တော့သူဘာဖြစ်သွားမလဲဆိုလို့ရှိရင်ဘုံဖြစ်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ for a chain reaction to be maintained ဒီ reaction ကိုသူက maintain ထိန်းထားရမယ်ဆိုရင်တော့ the uranium 235 gas ဒီနေရာမှာ uranium 235ကို gas လို့ရေးပါဘာဖြစ်လို့ရေးပါသလဲနော်တော့ဒေါ်လေးပြောရင်တော့ဓာတ်ငွေဖြစ်နေလို့ပြောမှာပေါ့နော်ရှေ့မှာတော့မြေကြီးတွေတူးလို့ရတယ်ပြောတယ်ခုဒီနေ့ကျတော့ gas ဖြစ်သွားတယ်အဲ့တော့မြေကြီးတွေက gas တွေထွက်နေလို့လားအဲ့တော့ဒါကြောင်းသားများကပြန်မေးခဲ့တဲ့မေးခွန်းတစ်ခုကိုပြန်ပြောတာဖြစ်ပါတယ်အဲ့တော့ဟုတ်ပြီအဲ့တော့ဘာလို့ gas ဖြစ်သွားလဲဆိုရင်ဒီကောင်ကသိပ်ပြီးတော့ကြီးမားတဲ့ energy တွေအပူစွမ်းအင်တွေဖြစ်နေပါပြီအရင်ပူနေပါ gas အဆင့်ကိုရောက်ပါအဲ့တော့အဲ့ဒီကောင်ကဒါကြောင့် uranium 235 gas လို့ပြောတာအဲ့ဒီကောင်က reaction ကိုထိန်းဖို့ဆိုလို့ရှိရင် to be above the critical mass လို့ပြောတယ် mass ရဲ့တန်ဖိုးရဲ့အထက်မှာရှိဖို့လိုတယ်အဲ့ critical mass ဆိုတာဒါသင်ရိုးစာအုပ်မှာပေါ်ပြထားတဲ့အတွက်ဒီမှာရေးရခြင်းဖြစ်ပါတယ်သူကဘာကိုပြောတာလဲဆိုလို့ရှိရင်အဲ့တော့ the smallest amount needed of a sustained nuclear chain reaction ဒီ nuclear chain reaction ကိုဖြစ်ပေါ်စေနိုင်တဲ့အနည်းဆုံးပမာဏကိုပြောတာဖြစ်ပါတယ်သူ့ထက်ကျော်ဖို့လိုပါတယ်အဲ့တော့သူ့ထက်ကျော်သွားတယ်ဆိုရင်သူကဒီ nuclear reaction ကိုသူကလိုအပ်တာထက်ပိုသွားတဲ့အတွက်ကြောင့်ဒီကောင်က nuclear reaction ကိုထိန်းနိုင်မှာဖြစ်ပါတယ်အဲ့လိုလိုထိန်းမထားဘူးဆိုရင်တော့သူကဘာဖြစ်သွားမလဲဆိုရင်သူက chain reaction ကိုမထိန်းနိုင်ဘဲနဲ့ electron တွေအများကြီးထွက်လာ electron တွေထွက်လာရင်ဘာဖြစ်မလဲထွက်လာတဲ့ electron ကနောက်ထပ် uranium တွေကိုတိုက်ခွဲပြီးဖြစ်အောင်ပါပဲဖြစ်တယ်ဆိုရင်ဒါစွမ်းအင်ကထွက်ပေါ်လာတဲ့စွမ်းအင်ကိုမထိန်းနိုင်တော့ပါအဲ့လိုမထိန်းနိုင်ရင်ဒါကအနုမြူဘုံ
nuclear bomb ဖြစ်သွားမှာပါဒါကြောင့်မလို့ for a chain reaction to be maintained ဒီ chain reaction ကိုထိန်းသိမ်းနိုင်မှုဆိုရင် the uranium-235 gas to be above a critical mass otherwise too many neutron escape သို့မဟုတ်လို့ရှိရင် otherwise too many neutron escape ဒီမှာပဲသင်တို့ဆိုတော့ရပ်ထားပါတယ် neutron တွေအများကြီးထွက်ရင်ထပ်ပြီးတော့ chain reaction ကမထိန်းနိုင်မသိနိုင်ဖြစ်မှာကိုဆိုလိုတာဖြစ်ပါတယ်အဲ့တော့ဒါကြောင့်မို့လို့ဒီ chain reaction ကိုမထိန်းဘူးဆိုရင်သူကဘာဖြစ်သွားပြီလို့ဆိုရင်ဘုံဖြစ်သွားပါပြီအဲ့တော့ဒီအချက်ကိုဘယ်မှာသုံးခဲ့တယ်လဲဆိုရင်ဒါပထမဦးဆုံး atomic bomb လို့လည်းခေါ်ပါတယ် nuclear bomb ပေါ့အဲ့တော့သူတို့ကိုတီထွင်တဲ့အခါမှာသုံးခဲ့တာဖြစ်ပါတယ်အဲ့တော့ in the first atomic bomb ပထမဦးဆုံးတီထွင်ခဲ့တဲ့ atomic bomb တွေဒါ Nagasaki နဲ့ Hiroshima ကိုကျဲခဲ့တဲ့ bomb တွေပေါ့သူတို့မှာ an uncontrolled chain reaction was started chain reaction ကို an uncontrolled မထိန်းပါဘူးလွတ်ပေးလိုက်တာဖြစ်ပါတယ်လွတ်လဲပေးလိုက်တော့ဘာတွေဖြစ်ကုန်လို့ very huge energy ထွက်လာမှာဖြစ်ပါတယ်ဘုံကွဲသလိုကွဲသွားအဲ့တော့ဒါကြောင့် in the first atomic bomb အဓိကအချက်သည် an uncontrolled chain reaction was started ထိန်းချုပ်ခြင်းမရှိတဲ့ chain reaction တစ်ခုလေးကိုအစပြုတ်ပေးလိုက်တာပါအဲ့တော့ဘယ်လိုလုပ်လဲတာ by bringing two lumps of pure uranium-235 together uranium-235 channel ခုကိုသုံးပြီးတော့ control မလုပ်ဖဲနဲ့သူကိုလွှတ်လိုက်တာအဲ့လိုလွှတ်လိုက်တဲ့အခါမှာဘာတွေထွက်လာတော့ push and rapid release of energy အဲ့ဒီအချိန်မှာဘုံကွဲလို့ကွဲသွားတာဖြစ်ပါတယ်ဒါပထမပိုင်းမှာရှိခဲ့တဲ့အနုမြူလက်နက်တွေပါအဲ့တော့သင်ဥစ္စာကထပ်ပြီးတော့ message လေးပေးလာတာ in present days ဒီနေ့ခေတ်မှာတော့ nuclear weapons နော် in present day nuclear weapons ဒီနေ့ခေတ် nuclear လက်နက်တွေမှာတော့ uranium အစားဘာကိုသုံးလဲဆိုလို့ရှိရင် plutonium-239 is used for fission plutonium-239 ကိုသုံးပါတယ်အဲ့ plutonium-239 ကဘယ်ကရတာလဲအဲ့ reactor တွေမှာ chain reaction ကို control လုပ်တာက reactor လို့ခေါ်မှာဖြစ်ပါတယ်အဲ့တော့ reactor တွေမှာသုံးပြီးတော့ရလာတဲ့ထဲကနေပြီးတော့ပြန်ထုတ်ပြီးတော့ထားတဲ့ကောင်ပါအဲ့တော့သူကြလို့ရှိရင်တခါတည်းဖောက်ခွဲထုတ်လိုက်တာဖြစ်လို့ဒီ nuclear reactor တွေကနေ waste ထဲကနေပြန်ထုတ်ထားတဲ့ plutonium ကိုသုံးအဲ့တော့သူကနှစ်ဆင့်သုံးထားတာဖြစ်ပါတယ်အဲ့တော့ဒီနေ့ခေတ်မှာတော့4တန်တဲ့ uranium အစား uranium တွေကတစ်ဆင့်စွန့်ပစ်ပစ္စည်းဖြစ်တဲ့ဘယ်သူကိုသုံးတယ်ဆိုရင် plutonium-235 ကိုဒီနေ့ခေတ် nuclear လက်နက်တွေမှာသုံးတယ်လို့ knowledge လေးပေးထားတာဖြစ်ပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့ဒီနေ့အတွက်သင်ခန်းစာကိုဒီလောက်လေးနဲ့ပဲညှနာထားမှာဖြစ်ပါတယ်အဲ့တော့နောက်တစ်နေ့သင်ခန်းစာကြမှာဒီ chain reaction ကို control လုပ်နိုင်တဲ့ nuclear reactor တွေအကြောင်းစွမ်းအင်ကိုအကန့်အသတ်နဲ့ကိုလိုသလောက်ထုတ်သုံးနိုင်တဲ့ပစ္စည်းဖြစ်တဲ့ nuclear reactor တွေအကြောင်းကိုဆက်လက်သင်ကြားသွားမှာဖြစ်ပါတယ်ကျောင်းသားကျောင်းသူများအားလုံးကျမ်းမာချမ်းသာကြပါစေခင်ဗျာ